ယထာပေါ်မှာအလိုရှိနေတဲ့ရာဇဝတ်သားတယောက်ရှိနေတာကိုကျွန်တော်တွေ့ရှိခဲ့ပါတယ်ကျွန်တော်ဘေးနားကမိန်းကလေးကလည်းကျွန်တော်ဖုန်းထဲကအလိုရှိနေတဲ့ပိုစတာကိုဖျက်ခနဲမြင်လိုက်ရပါတယ်သူမရဲ့ကြောက်ရွံ့မှုကိုဖိနှိပ်ပြီးရဲကိုတိတ်တိတ်လေးဖုန်းဆက်ခဲ့ပါတယ်ဒါပေမဲ့အဲ့ဒီအချိန်မှာပဲရုတ်တရက်တနက်တန်ကြားလိုက်ရပါတယ်ကျွန်တော်ရှိကအမျိုးသမီးခီးတွေကတကယ်တော့အဲ့ဒီအလိုရှိနေတဲ့ရာဇဝတ်သားရဲ့ကြံရပါတယောက်ပါရုတ်တရက်ကျွန်တော်လက်နိုးလာခဲ့ပါတယ်စောင့်ဆိုင်ခန်းထဲမှာကျွန်တော်မက်ခဲ့တဲ့အိမ်မက်စုတစ်ခုသာဖြစ်နေခဲ့ပါတယ်ဒါပေမဲ့ကျွန်တော်ယထာပေါ်ရောက်တော့အိမ်မက်ထဲကအမျိုးသမီးတစ်ပြားကကျွန်တော်ရှိမှရှိနေတာကိုတွေ့လိုက်ရပါတယ်ဒါကြောင့်ကျွန်တော်အရန်ကြောက်သွားပြီးချက်ချင်းဆင်းကျင်ခဲ့ပေမဲ့ယထာကစတင်ရွေ့လျားနေပါပြီဒါနဲ့ယထာရဲတွေကိုအမြန်သွားပြီးယထာပေါ်မှာတပြားနှစ်ယောက်ရှိတယ်လို့ပြောပြခဲ့ပါတယ်ဒါပေမဲ့ယထာရဲတွေကကျွန်တော်ကိုမယုံပဲကျွန်တော်ထိုင်ကုန်ကိုပြန်ပို့ခဲ့ပါတယ်အဲ့ဒီအချိန်မှာပဲကျွန်တော်ဘေးကမိန်းကလေးကကျွန်တော်အိမ်မက်ထဲကမိန်းကလေးနဲ့တစ်ထပ်တည်းကြပြီးဖုန်းပြောနေတာကိုသတိထားမိလိုက်ပါတယ်အမျိုးသမီးဓာပြကသူမကိုတန်တရားဝင်ပြီးသူ့ဖုန်းကိုဆွဲယူသွားမှာကိုစိုးရိမ်နေခဲ့ပါတယ်ယထာရဲတွေကကျွန်တော်ကိုချက်ချင်းထိန်းချုပ်ပြီးကျွန်တော်ဖုန်းကိုဘာလို့ယူလာတာလဲလို့မေးတယ်ဒါနဲ့ကျွန်တော်ရှိကအမျိုးသမီးကိုကြည့်လိုက်တယ်အစောပိုင်းကကျွန်တော်ရဲ့အစီရင်ခံစာနဲ့ပေါင်းဆက်လိုက်ရင်ရဲတွေကတခြားလူကိုမှတ်ပုံတင်ပြဖို့တောင်းဆိုရုံကလွဲလို့တခြားနည်းလမ်းမရှိဘူးဒါပေမဲ့အံ့ဩစရာကောင်းတာကအမျိုးသမီးဓာပြကတနက်ထုတ်လိုက်တယ်ရဲတွေချက်ချင်းလဲကျသွားပြီးကြီးစံတွေကကျွန်တော်စီကိုတဖန်ပြန်ဝင်လာတယ်ရုတ်တရက်ကျွန်တော်ပြန်နိုးလာတယ်ဒီအချိန်မှာကျွန်တော်ယထာပေါ်ရောက်နေပြီးကျွန်တော်ပြောတာကိုတက်တည်ပြဖို့ဖုန်းကိုထုတ်ပြီးအလိုရှိနေတဲ့ရာဇဝတ်သားတွေရဲ့တပ်ပုံတွေကိုပြပြီးအလိုရှိနေတဲ့ရာဇဝတ်သားကိုအတီးပြုတ်ပေးဖို့ရဲကိုတောင်းဆိုလိုက်တယ်မကြခင်မှာပဲကျွန်တော်ပြောတာတွေကမှန်ကန်တယ်ဆိုတာရဲတွေကတကယ်သိလိုက်ရတယ်သူကဖုန်းပြောနေတဲ့မိန်းကလေးကိုရက်လိုက်ပြီးကျွန်တော်စကားကိုလုံးဝယုံကြည်လိုက်တယ်ဒါပေမဲ့ရဲစခန်းကိုပြန်ရောက်တဲ့ယထာပေါ်မှာအလိုရှိနေတဲ့ရာဇဝတ်သားတယောက်ရှိနေတာကိုကျွန်တော်တွေ့ရှိခဲ့ပါတယ်ကျွန်တော်ဘေးနားကမိန်းကလေးကလည်းကျွန်တော်ဖုန်းထဲကအလိုရှိနေတဲ့ပိုစတာကိုဖျက်ခနဲမြင်လိုက်ရပါတယ်သူမရဲ့ကြောက်ရွံ့မှုကိုဖိနှိပ်ပြီးရဲကိုတိတ်တိတ်လေးဖုန်းဆက်ခဲ့ပါတယ်ဒါပေမဲ့အဲ့ဒီအချိန်မှာပဲရုတ်တရက်တနက်တန်ကြားလိုက်ရပါတယ်ကျွန်တော်ရှိကအမျိုးသမီးခီးတွေကတကယ်တော့အဲ့ဒီအလိုရှိနေတဲ့ရာဇဝတ်သားရဲ့ကြံရပါတယောက်ပါရုတ်တရက်ကျွန်တော်လက်နိုးလာခဲ့ပါတယ်စောင့်ဆိုင်ခန်းထဲမှာကျွန်တော်မက်ခဲ့တဲ့အိမ်မက်စုတစ်ခုသာဖြစ်နေခဲ့ပါတယ်ဒါပေမဲ့ကျွန်တော်ယထာပေါ်ရောက်တော့အိမ်မက်ထဲကအမျိုးသမီးတစ်ပြားကကျွန်တော်ရှိမှရှိနေတာကိုတွေ့လိုက်ရပါတယ်ဒါကြောင့်ကျွန်တော်အရန်ကြောက်သွားပြီးချက်ချင်းဆင်းကျင်ခဲ့ပေမဲ့ယထာကစတင်ရွေ့လျားနေပါပြီဒါနဲ့ယထာရဲတွေကိုအမြန်သွားပြီးယထာပေါ်မှာတပြားနှစ်ယောက်ရှိတယ်လို့ပြောပြခဲ့ပါတယ်ဒါပေမဲ့ယထာရဲတွေကကျွန်တော်ကိုမယုံပဲကျွန်တော်ထိုင်ကုန်ကိုပြန်ပို့ခဲ့ပါတယ်အဲ့ဒီအချိန်မှာပဲကျွန်တော်ဘေးကမိန်းကလေးကကျွန်တော်အိမ်မက်ထဲကမိန်းကလေးနဲ့တစ်ထပ်တည်းကြပြီးဖုန်းပြောနေတာကိုသတိထားမိလိုက်ပါတယ်အမျိုးသမီးဓာပြကသူမကိုတန်တရားဝင်ပြီးသူ့ဖုန်းကိုဆွဲယူသွားမှာကိုစိုးရိမ်နေခဲ့ပါတယ်ယထာရဲတွေကကျွန်တော်ကိုချက်ချင်းထိန်းချုပ်ပြီးကျွန်တော်ဖုန်းကိုဘာလို့ယူလာတာလဲလို့မေးတယ်ဒါနဲ့ကျွန်တော်ရှိကအမျိုးသမီးကိုကြည့်လိုက်တယ်အစောပိုင်းကကျွန်တော်ရဲ့အစီရင်ခံစာနဲ့ပေါင်းဆက်လိုက်ရင်ရဲတွေကတခြားလူကိုမှတ်ပုံတင်ပြဖို့တောင်းဆိုရုံကလွဲလို့တခြားနည်းလမ်းမရှိဘူးဒါပေမဲ့အံ့ဩစရာကောင်းတာကအမျိုးသမီးဓာပြကတနက်ထုတ်လိုက်တယ်ရဲတွေချက်ချင်းလဲကျသွားပြီးကြီးစံတွေကကျွန်တော်စီကိုတဖန်ပြန်ဝင်လာတယ်ရုတ်တရက်ကျွန်တော်ပြန်နိုးလာတယ်ဒီအချိန်မှာကျွန်တော်ယထာပေါ်ရောက်နေပြီးကျွန်တော်ပြောတာကိုတက်တည်ပြဖို့ဖုန်းကိုထုတ်ပြီးအလိုရှိနေတဲ့ရာဇဝတ်သားတွေရဲ့တပ်ပုံတွေကိုပြပြီးအလိုရှိနေတဲ့ရာဇဝတ်သားကိုအတီးပြုတ်ပေးဖို့ရဲကိုတောင်းဆိုလိုက်တယ်မကြခင်မှာပဲကျွန်တော်ပြောတာတွေကမှန်ကန်တယ်ဆိုတာရဲတွေကတကယ်သိလိုက်ရတယ်သူကဖုန်းပြောနေတဲ့မိန်းကလေးကိုရက်လိုက်ပြီးကျွန်တော်စကားကိုလုံးဝယုံကြည်လိုက်တယ်ဒါပေမဲ့ရဲစခန်းကိုပြန်ရောက်တဲ့